ซูไลลอนะเซยนี่ก็เวจิเซยจีโบล้วยจีจ่อบีชวยลีช้างยีชันจีมูဖြစ်ွားခဲ့တာကြောင့်တဲကိုမျိုးနယ်နဲ့ပေါင်းနယ်မျိုးနယ်ကကြေးရွာသုံးရွာမှာရှိတယ်။စပါးခင်းနယ်နဲ့တင်းနယ်ဆိုင်ခင်းနယ်ပျက်စီးခဲ့တာဖြစ်ပါတယ်။ဝိုင်းဆယ်ရပါတော့ကျွန်တော်တို့ရေလွတ်တဲ့အခါကျတော့ကျွန်တော်တို့ဒီမှာအခုလောလောဆယ်ချန်သမားတွေနေလယ်သမားတွေထိခိုက်နေတာပဲပေါ့။ဟုတ်ကဲ့နော်ကျွန်တော်တို့ပဲ။ထ
ကျွန်တော်ကြီးပဲကင်းဒီအားလုံးပျက်စီးနေတယ်ပေါ့နော်အခုလိုရေကြီးမှုဖြစ်ပေါ်နေတာဟာတလားကြောင်ကြာမြင့်နေပြီပျက်စီးဆုံးရှုံးမှုတွေဆိုးရွားစွာဖြစ်ပေါ်နေတာကြောင့်ရေကြီးရေရှမ်းတာတွေရောနဲ့အောင်ရွှေလေးချောင်းတင်ကုန်းနေရာကိုပြန်လည်းပြုတ်ပြင်ဖို့လိုအပ်နေရပါကျွန်တော်တို့ကဒီဖြစ်နေတာကျွန်တော်တောင်းဆိုတွေရဲ့ဒီဝိုင်းဆရာနေရေပေါ်ထွက်ရနေကြနေတဲ့ကြီးကကျွန်တော်တို့ဒီချင်း
ကျွန်တော်တို့ကမှဒဲနဲ့လဲရရောကွန်းရံနေရောတို့တရားပညာဆိုင်ခင်းနေကုန်တော့တောင်းတွေခက်ခက်ဖြစ်တယ်ပေါ့လက်ရှိအချိန်မှာစိုက်ခင်းတွေကိုရင်ဝင်ရောက်နေတာကြောင့်လေကငါးရကျော်ရာကငါးရကျော်ပျက်စီးနေပြီစာတင်ကြောင်းတွေဟာလည်းပိတ်ထားရပါတယ်ခင်ဗျာ